ကျေးဇူးတော်ရှင်အေကမဟာပါဏိတမောဂုတ်ဆရာတော်ဖျာကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံဘော်တွင်၄ရက်၂လ၆၁ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကံအမျိုးမျိုးကိုအဟောတိကံဖြစ်အောင်လုပ်နည်းတရားတော်ဆိုရတဲ့ကားရမလေး မိမိခန္ဓာနေတိုင်းဖြစ်နေတာလို့မှတ်သားပါပရိစ္ဆာသမုပ္ပါဒ်ဆိုတာမိမိခန္ဓာနေတိုင်းဖြစ်နေတာလို့မှတ်ထားကြပါပရိစ္ဆာသမုပ္ပါဒ်ဆိုတာဘာပါလဲမိမိခန္ဓာအစဉ်တိုင်းဖြစ်ပြီးနေတိုင်းအစဉ်တိုင်းဖြစ်နေတာပရိစ္ဆာသမုပ္ပါဒ်လို့ခေါ်တယ်အဲ့တော့ပရိစ္ဆာသမုပ္ပါဒ်တခြားခန္ဓာတခြားလို့အားလုံးဒီကရမတွေကမယူလိုက်ပါနဲ့ ဒီချိန်ပြိဿသမုပ္ပါဖြစ်တယ်ဆိုဒီချိန်ဖြတ်ရလိမ့်မယ်လို့မှိုက်ဆံပါဒီချိန်ပြိဿသမုပ္ပါဖြစ်ဒီချိန်ဖြတ်မှသာလျှင်တရားဓမ္မတို့ရှေ့မဆက်တော့ဘောဒီချိန်မဖြတ်ဘဲနေလို့မဖြတ်ဘဲနေခဲ့သည်ရှိတော်တရားဓမ္မတို့သည်အကုသို့ကံတွေစုနေတဲ့တရားဓမ္မဆိုတတ်တယ်ဘူး အဲ့ဒါကြကြစဉ်းစားကြပါဒီနေ့ပရိစ္ဆာသမုပ္ပါဒ်ရှင်းပြီးတကားလားဇာမင်းကြီးဓမ္မတို့တရားနာရင်သောတာပန်တည်ပြီးသုတည်တယ်သုတည်ပြီးဘဝနဲ့ဒီနေရာမှာဇာမင်းကြီးပြန်မဖြစ်ဘူးလူပြင်မှာပဲသုတည်လူပြင်မှာပဲဖြစ်ပါတယ်ဥပပရိသေဖြစ်ပါတယ်တိုင်းတာပဲဓမ္မတို့ပရိစ္ဆာသမုပ္ပါဒ်နဲ့ခန္ဓာနဲ့ဟာ တခြားစီလာအတူတူလားလို့မေးရင်မနဲ့ဖြေကြအတူတူပဲဆိုတာသေးသေးချာချာမှတ်ကြပါအဲ့ဒါတရားဓမ္မတွေစဉ်းစားကြည့်ပါလားဥမာမရေကချမ်းသာတဲ့ဝေဒနာလေးပေါ်တယ်ကိုယ်ပေါ်မှာချမ်းသာတဲ့ဝေဒနာလေးဒုက္ခဝေဒနာပေါ်တယ်ဆိုပါတော့နော်အခုလိုလေးလေးပါလေးတိုက်တော့ဒုက္ခဝေဒနာမပေါ်ကြဘူးအဲ့ဒီဒုက္ခဝေဒနာဒါပရိစ္ဆေသမုပ္ပါဒ်စလာတာပဲမှတ်လိုက်စမ်း ဒါပါစတာပါလေဝေဒနာနေစလိုက်တယ်ဥက္ကမောင်ကဘယ်ကနေစလဲဝေဒနာနေစတော့ဩတာဘာပါလိမ့်မလို့ဆိုတော့ဝေဒနာခန္ဓာပေါ်တာလို့မှတ်လိုက်တယ်ဘယ်လို့မှတ်ကြဝေဒနာခန္ဓာပေါ်တာလို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားတော့ဩတာပရိစ္ဆေသမုပ္ပါဒ်စပရိစ္ဆေသမုပ္ပါဒ်ဆိုတာတခြားလားမှတ်တယ်ဒုက္ခန္တာတဲ့ဝေဒနာခန္ဓာပေါ်လာတာဆိုတာကိုလို့ဆိုတော့မကိုယ်တို့မရှင်းသေးဘူး ဒါပြန်ဒီဝေဒနာခန္ဓာဒီဒကာဓမ္မတွေဒကာဓမ္မတွေကဒီဒုက္ခဝေဒနာလေးကိုตายရတယ်ဆိုတော့ဒီဝေဒနာလေးချုပ်ပြီးဒီကာလသဘောကျတယ်တရားလေးကိုမလာဘူးလာပါဘူးဒါနဲ့ဘာခန္ဓာတုံးလို့မေးလို့ရှိရင်ဒကာဓမ္မတွေသဏ္ဍာန်ဖြစ်တဲ့သဏ္ဍာန်ခန္ဓာပေါ်တာပဲဝါသင်္ခါရခန္ဓာပေါ်တာပဲဆိုရင်လွဲတယ်လွဲပါဘူး ဒါတွေကြည့်လိုက်တဲ့အခါကျတော့မှဘုန်းကြီးတို့ဓမ္မတွေမှာဩပရိစ္ဆေသမုပ္ပါဒ်ဆိုတာတခြားလားအောင်မေတော့ဝေဒနာပေါ်ဝေဒနာခန္ဓာပေါ်တာပရိစ္ဆေသမုပ္ပါဒ်ပဲ။တဏှာပေါ်ရင်လည်းဘာဆိုကြမလဲ။သင်္ခါရခန္ဓာပရိစ္ဆေသမုပ္ပါဒ်ပေါ်ပြီလို့ဆိုရင်လွဲပါ။ကောင်းပြီဒါဖြင့်တဏှာပေါ်တာလဲပရိစ္ဆေသမုပ္ပါဒ်ပဲ။သဘောကျလား။ဒုသောဥက္ကမောင်အကြောင်းအကျိုးဆက်မဆက်ရှိတော
Tengara kanda bora vesara deja ja. Oh, tengara kanda bora. Oh, brahma, dikana chukvi, dikana bora. Dikana chukvi, dikana bora. Dikana chukvi, dikana bora sura deja ja. Dabhyan, brahja mubha la khanda set set, taku chukvi, taku set bora la meji jaan. Khanda taku chukvi, taku set bora ni ra. Dabha bhaja. Khanda taku chukvi, taku set bora. The Kusha Borago, Praisa the Mubalu, Suja Zamba, Surago, Chinapra. Davian Garamari, Dick get naked, Tommy Lee. Taga Yakubuaru, Mataisam. Bako Java. Yakubuaru, Matari, Kajarishan, or Yakubuama, Dickanda, Nickanda, Dunkanda, Lakeanda, for the job. Garamari Western Zarabo, Kamabo of Jisia, Pelu Suta Zadi Kanda Asura, Garamara, Gubriz in Nara, Namdi Mabiorada Namdi Mabiora, the Garamara, Namdi Magala, Zadi Kanda Nava Bomalu, Mongo de Shamazama Zadi Kanda, Zadi Zara Kanabanaba Boma Kananava behind the Boma, which would be among the Kugu Ma. Kanangavar ko bora ko ba khoja ma. Zadi lo khoja le, no? Jabhi an garamaru. Khandari, jisupan khandari ne. Jibha kala khandava moga. Diga na boma ho. Khanda chatwa. Ma go bare sa bali. Khanda chatwa re sura di jaja. Oh, jabhi. Dizadi lalu sih, le siamarana surar garamar. Tu sih ada yang matuaya, gula tuaya. Tuaya mati di caya di biniro, punyur garamari. Nai di dayin di lagi dia kaca le sih. Di jang lehu biasung do, di jo tunggu. Ngaruh sih maya jambabu lu, nyinyu nenya do le garamar, ya ya mabe. Bapa, di jang lehu dah. Si kalau sih, di jodongku, ucap mamiya, malam ya. Bawa baca. Tapi yang kami ada ni, nereim balok neja, terus yang way neja, lah. Nampak se, semu balok balok neja, lah. Mana biasa? Nampak semu balok balok nere suro. Oh, tapi, sekarang mari, di tengah siapa ni aku, kisahnya. Agai siapa biarai kajaroh, nabawa semua yang lo lom niarai siapa, yang lom ni la, we lom ni la, nabawa semua yang lom ni la, main mana biasa? Oh, nabawa semua yang lom ni la surat jinab lah. Macam ni, mian biarai la, yang biar ni la, cina biar ni la, cija zam, mangom mang, era zam, kerana mari punjukan. Yang dah wira aku, semua macam tu belum hebat aku. Kemarin aku lawan ni lelaka, jadi bahu tu sihir rum ya, merah meli mana. Kalau mana bahu mara aku tu masih buka, duka si ane hehe, biar yang kau niat nanti. Walau ni jarak, duka si ane jarak sendiri kerana mari nyamuk lu deh lah. Tapi yang duka deh ni lelaka, malap je tu aku sampai. Garamaru, Yakubuwa dukha sharaga dilegu. Tupaja, nao yin nao dukha ya maga dibaka tonggu suen luwaba. Dibaka dukha tong legu ga, dukha pshajam legu ga, dukha shara ukhamangyi. Dibaka shadalu nao kome dukha jyo tonggu suen luwaba. Shinja, dhava koja amra om suro, padishat mubalu khobale. Shinja wala, dhava koja amra. Tapi yang dikatakan mari, jika senjata jira pun, wira, tena, ubara, gan, jika lembu apa ada dikatakan mari, gan. Tapi yang dikatakan ini, dulu tena mah, wira, tena, ubara, gan, wira, tena, ubara, gan. Benda jenis yang melalui siapa pun ia, mere dikatakan mari. Ma ye dua nai, siapa la? Ye dua nai ma.
မေတ္တာနိုင်တော့ဒီနေရာမှာကံပေါင်းဘယ်လောက်စုမိမလဲလို့မေးလို့ရှိရင်တရားဓမ္မတွေမေတ္တာနိုင်မှုဖရာရောကြရမှာတပည့်ကြဒီကံကိုတရားဓမ္မတွေကံကအကျိုးမပေးသေးဘူးဒါကအနာကဘဝဇာတိစရာမရဏဆိုတာတရားဓမ္မတွေဒီဝိဒါဖြစ်နေတော့ဒီအကျိုးပေးဗလားတဲ့အခုဈေးထဲမှာထိုင်နေတော့မပေးသေးဘူး ဒဂရမရေရောင်းဝယ်လုပ်နေတော့ဒီကျိုးသုံးခုရပါဗလားဒီကျိုးသုံးခုမရသေးတော့ဘယ်တော့မှရမှာတော့ဖရာလို့မေးဖို့မလိုဘူးလားဘယ်တော့မှရမှာတော့ဖရာတော့မေးတော့တူတူဖြေတော့သင်ရပါပဲသဘောကျကြတူတူဖြေတော့သင်ရပါဒါဖြင့်ဒီကံနေရာဒဂရမတို့သူလဲအိဋ္ဌရိပဲ ပြောက်ပြက်သွားပါတော့လားလို့မေးဖို့မကြုံဘူးလားဒီကံနေရာဒကာဓမ္မတွေသူလည်းအိဋ္ဌပဲဒကာသိဥပအောင်တို့ပြောက်ပြက်သွားပါတော့လားလို့မေးဖို့မလိုဘူးလားလိုပါဘူးရှင်းကြပါပြောက်ပြက်သွားပါတော့လားလို့မေးဖို့လိုးလာတယ်နော်လိုတဲ့ခါကျတော့ဘုန်းကြီးကရှင်းပြီဒကာဓမ္မတို့ကအမှန်တရားရခဲ့တယ်ဆိုတဲ့အိဗယ်မှတ်ပါဟောဒီတဏှာဥပါဒံက ဒဂရမရေသနာတဏှာဥပါဒံကအမြဲတမ်းခန္ဓာကိုယ်ထဲမှာအနုတ္တိယသဘောနဲ့မဲ့နဲ့မပယ်သေးတော့အမြဲတမ်းရှိမနေဘူးလားရှိပါဘူးအဲဒီတဏှာဥပါဒံကဒီကံတွေကိုလေလိုလွတ်မသွားရအောင်အမြဲတမ်းသိမ့်ထားတယ်မသိမ်ရှင်းသိမ့်ထားဒဂံရင်ပေါ်လာလဲသူတို့ကသိမ့်မယ်သိရှိထားနောက်ဒဂံပေါ်လာရင်နောက်ဒဂံပေါ်လာရင်ဒါဖြင့်တနေ့ကိုသူတို့ကကံပေါင်းဘယ်လောက်သိရှိထားသလုံးကိုမေးရင်မင်းပြောကြ မရေတွန့်နိုင်အောင်ဒါကြောင့်ဒနာကကံဒီသိသိပိတ္တကာလထားတော့ဟောဒီမှာအပေဇာတိအပေဇရာအပေမရဏကုန်တဲ့ခါကျမှဒီဒနာကဒကံကိုပထမကံလှုပ်ပေးလိုက်တဲ့ဇာတိဇရာမရဏကိုကုန်တဲ့ခါကျတော့မှဒုတိယဒီဒနာဥပါဒံကဒီဒကံလှုပ်ပြန်တာသဘောကျဒကံအရင်ကံနေကုန်သွားတော့အရင် ဒီရင်တကံကုံသွားတဲ့အကျိုးပေးကုံသွားတဲ့အခါကျလို့ရှိရင်ဖြင့်တဏှာဥပါဒံကဘာလို့ပြန်လဲနောက်တကံလွတ်ပြန်သဘောကျဒါဖြင့်သူသိသိထားလို့လွတ်တယ်ဆိုတာသိကြကြဒါဖြင့်ဒကာဓမ္မတို့တနေ့သိသိထားတာကဘယ်လောက်သူတဘောကသိသိထားတာကမရေတွန့်နိုင်ဘူးဆိုတော့ခင်ဗျားတို့အပယ်ရောက်သွားပြန်တက်ဖို့ရှိသေးရဲ့ဒီကဒကံကုံရင်အပယ်ခန္ဓာကိုလုတ်လိုက်ရင် နောက်တကဒီကအပယ်မှာနှစ်စီသွားပြန်တကအတွက်စီသွားပြန်တယ်ဒီကနေလွတ်ပေးပြန်တာပဲမဟုတ်ဘူးရလွတ်ပေးတော့ဒီထဲမှာမရောက်ဘူးလားရောက်ပါဘူးအပယ်လေးကထွက်ရတယ်လို့ရှိသေးရဲ့ရှိပါဘူးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေသိသိချာချာပြောနေပါတယ်ဒကာဓမ္မတို့ခင်ဗျားတို့ကဩကျွတ်တို့ဒီကလို့စဉ်းစားလို့စားဖို့တော့ခုရောက်မှုဝယ်ဖို့ဆွဲနေမဖြစ်တော့လုံနေရတာပဲ ပြန်မတတ်နိုင်ဘူးကမ္မတကပဲကံစီမံကလေးခံဖို့ပဲဆိုတော့ကံကစီမံမဲ့ကံကဘယ်လောက်တုံးမေးမင်းပြောကြမရေသွန့်နေတော့ထောပေါက်မြင်ကြသေးရဲ့သဘောကျဒါဖြင့်ဒါကဒီဘဝတွင်ဆုတဲ့ကံနောက်ဘဝကသူတို့ဆုထားတဲ့တဏှာဥပါဒံဆုထားတဲ့ကံပေါင်းကဘယ်လောက်တုံးမေးဘူးကမ္မဟုတ်ပဲဘဝတွေကဆုထားတဲ့ကံတွေရောမရေသွန့်အောင်သူတို့ကဆုထား မေတ္တာနာမှုဆိုပြီးဒီကလာအပယ်လေးပါးကျုပ်ပေးလိုက်တယ်သဘောကျတော့ပြန်သူတို့ကတခါတခါကနေအကျိုးပေးပြန်သဘောကျဒါပြန်အကျိုးပေးပုံနိုင်ကြရှိသေးရဲ့ဒါကြောင့်ငရဲမှာအသက်တမ်းမရှိဘူးဆိုတာယုံကြည်ကြဒီကံလေးကအမြဲလှုပ်ပေးနေတာပဲတက်လမ်းမြင်ကြသေးရဲ့လားအဲ့ဒါဆိုရင်တော့ဒကာဓမ္မတို့ဒီအကြောင်းကိုပြောနေရပါတယ်ခင်ဗျားတို့ကတော့ ကံလေးကတခုတည်းလို့အောင်းမြင်နေမှာလဲအလွန်ဆိုးရင်ဘုရားအောင်မဆိုးရင်တင်မလားနောက်ကဓမ္မတွေယနေ့သဘောပါရလားကံကိုဘုရားကဆုတာတော့ဟောဒီကံတဏှာဥပါဒံကဆုတာတာဘယ်လောက်များများဆုတာတယ်ခင်ဗျားတို့သိရလားမရေတွန့်အောင်ဆုတာတော့နှစ်ကံပြောင်းပြီးအကျိုးပေးတာလားတကံစီလွတ်ပြီးအကျိုးပေးခိုင်းနေတာလားဒါရင်မောင်ကိုထွက်ပေါက်မြင်သေးရလားမြင်ပါဘူးနောက်ကဓမ္မတွေထွက်ပေါက်မြင်သေးရလား အပေကကိုချောပေါက်မြင်သေးရလားသဘောကျလားဒါဖြင့်သူကျိုးပေးတာကိုဒကာဓမ္မတွေကက်ခတ်ဆန်းသူကျိုးပေးတာဇာတိဇရာမရဏပဲကျိုးပေးသူကျိုးပေးတာဘာပါလဲ
The kind of these are the Ramarna, Bibian, not the Kasomakan or Bari Jubim. The Gavin Zadi, Julia Zadi, the Ramarna, Gungavi, the Garamar, not the Kasomakan, a Balu Mara. Zadi the Ramarna, Thoro. This are his home. But this are it. Look at this, Zaga, Loya, Chuya, Gupadera. Era Jap. The Garamar, who? Dikane go jado ma, naukale sutara, mane go goa miyazo ka sutara, di boa jamara, dikane yaku su ne jabyanda suro, tachya dengo alo ishen, pshin, tika peto, kumya shwero, piyanta po minya de, tamiya agoya shajaro, tika ramare padri bevale, agoya shajaro, pekwaare, piyad kankuru mejiga, Dikane regalo solution, menu, mumu look at this arid or Jupiter Mavet, Lupia as arid Ramana Vella Mavet. A bear comes your door. Tell me some your door. But this arid do Jupini. Look at this arid Jupini door. But who thought the valley no made of Venevija? Kind that is for Japan. Vaja. Kind that is for Japan. Can't ever suit other made of. Dikane would have a group of sisters by their own look, made a kaja, did an hour and they got suga de diari, but you have sisters room made of Venefija. We are not up his city. The Bobaja, but you have his city. We are not up his city, sir. We are not sura. Kamiaru, Narajana, we are not Moku. Kamiaru, Danama, Kana, we are not Kandaga Pisci, the Bolishan. The Boja, but you have his city, Avali. We're not kind of upset, sir. Good Yana and Ilari, Yabjari la Mimarila, we're not kind of Ila Majida. Tabian, Kandaka Pogwala. Jimmy Jam, Ruba Pogwala. Tabian, Dikanda Shidwe, Dina Ubaranship. Duro Shidwe, Dikani Bobby Sutan. The Boja, Sutadi Galabalum, Diduka Desaga, Toya, Lawyer, Chetu, Minya there. Era Jow. Gusia, the man at Jumne, Ching, the other and Jumne, Ching, the Karamar. He can be a good to do. He can menu, Balaw, where soup tata. A whole thing comes here on Luma, dear Shabu, Yejila. The Karamar, if I Yejila, he can be out of here. Uncle Yedonera. Now, where Karamar, Yedonera. Beedon, I'm touch it at a gunnier manevu. Mission of poor by Tarek Ganigao. That's whom I need a Kayagam with the Ganigao. Can only be ordered with a Kayagam with the Ganigo Nejar. Every Manere Gandia was like the Catolite, the Gan, the Cabuli, the Gan, Kayagana Bolai. Diglade, Chelo, Kenlo, Bali, Valinan, like so like that. Didn't need a Kajar, Kayagam with the Gamalau. You can never let the neighbor up to me. Nobody bothered at Gangao. Would you gonna do your life so like the Gangao? I see a goody bean in it, rather, Boja. I don't get a mari babe in it. You look well, machine, come out of Simon Lucanova. Simama, the Avon Valetonella. May you don't know, Jim, Jim. How she come back that she give it a lope of Michibu, so that was at the Shama Mongo. Lope of me, she there. The chat ding wine, the boy jab. Era jump, pointed at a mari. He have room nine valley, but oh, no, made up. Come here, ma, but it was young canigal, Manella. Never. Tell us some chip of canigal. Naya do the dog of canigal. Manella. Tell you about this, I read you before. Where go out to go at this, Amaru, Akamiaru, Bamia, and we yaum, and Ninja Vero. Look at this, Abaya, my son, at the Jaja. Here I did be the garden. Oh, you can't you be that? Look at this, Ajibala. You can't you be that? Look at this, Ajibala. Do I do be my candigal and my eton? My eton, I know you can't you be look at this, Arikago. My eton, I'm with the other boy, yeah. Javian Garamaru. Do you look at it? You don't want to come here. And do the Johnny South Tara, Vayali Tara, Vayigan Dutara, and do not be in that.
baby of all, navy of all, so. Commander, Kale the carbuid at Ganga, near Agudu Kangali. Kale, Oya Nava the Kanigao. Kale, Yavia Kena the Kanigao. Puya Baya the Kani Nedra. Tigalina Bada Vigala Yong will be do Sabu Dabu Shara Kanigao. Kilkamia Budane, Sudare, Agudu Kana Bagamiani. Agudu Ramiani, Chinsalu Yava. I would go on the air to Mount Sore, Missouri. The Boba, Davia, Digan with Jedu, the Gallus, Rishin, Chin, Hello, Lua, but don't lose him. A hot big gun, Chim, Lua. The Garamari, Baluaman. A hot big gun, Yam Lua, Lime. The Garamari, Digan Balua. A hot big gun of Jedu, Chin, do Bari Juve met in Yan. Look at this, I read you been measured at the Javala. What did come of Chilish in Barry Lanim? Look at this, I lamed so the pin, the Garamar, Uria. A hotigan, Abudu Ganilla, hotigan, Chiam, Suro. Kind of him, since I got up. Thought that body may yard walk. Dibogo, Kalyana made down a bound, throw down a bound, Baburi do what done they were. They are man, not they are a chin. ဒီလိုကြောင့်သောတာပန်တည်တော်ပြီဆိုတော့အပယ်လေးပါမရောက်ဘူးလို့ဆိုတာကယုံကြည်မှုဒါဖြင့်အပယ်ရောက်စေတဲ့ကံဒီကိုမက်ကပ်ဖြတ်ဘာလို့စုထားတာပဲနဲ့နေတော့မက်ကပ်ဖြတ်ပြတယ်ဆိုတာသေးကြပါလားဘယ်ကံဒီရင်ဖြတ်လိုက်ပါအပယ်ရောက်စေတဲ့အကုသိုလ်ကံဒါဖြင့်ဘုရားမြတ်စွာဘုရားကစုလာတာကိုဒကာရမတို့ ဘုရားမြတ်စွာကအကုသိုလ်ကံတွေစုထားတယ်ဒီဘုရားလည်းစုထားတယ်ဆိုတော့အကုသိုလ်ကံတွေကိုနေပါဘုရားအဲ့ဒါတွေသောတာပတ္တိမေတ်တခြင်းပေါ်လိုက်လို့ရှင်အကုန်ဟောတိကံဖြစ်ပါရှင်းမလားသောတာပတ္တိမေတ်တခြင်းပေါ်ရင်ဒါဖြင့်သူဟောတိကံမဖြစ်သေးဖြစ်တော့ပါစိတ်ချလက်ချနေလို့တော့ပါဘုရားသူဟောတိကံမဖြစ်သေးဒကာရမတွေကအဲ့ဒီနေလိုက်သားလေးနဲ့ပြောနေလိုက်သမီးလေးနဲ့ပြောနေလိုက် ယောင်းနေပြောနေတယ်ဝိဇာနေပြောနေလိုက်ဆိုလို့ရှိရင်ပြောတာပြောတယ်ခင်ဗျားတို့မရှိသွားဖြစ်ပါဟောတာကလာလိမ့်ဇာတိဇရာမရဏဆိုတဲ့အပေဇာတိဇရာမရဏတွေကလာမလားမလာဘူးလားလာပါဘူးသူကကြိုးပေးတာတော့ကံကံမရူစုထားတယ်ဒီသနာဥပါဒံကမရူကြောင့်လာပါလိမ့်ဒါပြန်ဝေဒနာကိုခင်ဗျားတို့ဥပဒနာမရှုလို့ရှိရင်ဖြင့်ဒါခင်ဗျားတို့ကိုယ်ပိုင်ဖြစ်စီ ဒုက္ခသစ္စာဒုက္ခမြတ်ရောက်အောင်မှာကြောက်ကြောက်ဆုံးပဲလို့ညီးနေမနဲ့တော်ပါမလားဝေဒနာရှုမှတဏှာသေးမယ်တဏှာသေးမှစုရတဲ့တရားသေးမယ်စုရတဲ့တရားသေးမှကံနေလွန့်သွားမယ်ကံနေလွန့်သွားမှသာတယ်ဒကာရမတို့ဇာတိစရာပရဏတိကျွတ်တော့နဲ့ဩဇာကွဲမယ်သဘောပါလားဒီလိုအကြောင်းကျိုးဆက်ပြီးဒကာလသိအောင်ဟောပြီးဒကာလနေတော့ ဘုန်းကြီးတရားဓမ္မတွေအဲ့ဒီလိုမတော်သေးတဲ့အချိန်မှာလားပြင်းနေလို့မတော်သေးတဲ့အချိန်မှာလားတို့မှာဒီကားလို့ရှင်ဟောရင်ငရဲမျိုးစေးကြီးရှိနေပါသေးလားဆိုတာဥက္ကမောင်ရိပ်နေပါရှင်ငရဲမျိုးစေးဟာသေးသေးချမှိုင်းနဲ့ငရဲကောင်မပေါက်တော့ပါပဲမပေါက်ဘူးလားပေါက်အဲ့ဒါပေါက်မှဒီမျိုးစေးမှာခင်ဗျားတို့ကသွန်အောင်သွန်အောင်မလုံနိုင်တော့ဘူးဆိုလို့ရှင်ခင်ဗျားတို့လွှဲရမရှိတဲ့စီရောက်သွားလိမ့်မယ
ကိုယ်လိုတံပြေသားရတဲ့အချိန်ဒီလို့ကိုလုံးလိုက်မှသာနဲ့ကိုကျွေးပြီးပြေတော့မယ်ဥက္ကမကြီးမောင်ကိုပါရင်ကျွေးပြီးတော့မယ်အခုတို့ကျွေးရဘဝနဲ့ဆိုတာဒနာကဆုထားတာနဲသလားကွာနေပါဒါဖြင့်ဒီကျွေးတွေကိုဘာနဲ့ဆက်ကြမယ်နောက်ကတရားဓမ္မတွေဘာနဲ့ဆက်ကြမယ်မဲ့နဲ့ဆက်ရမယ်ဆိုတော့မဲ့ရအောင်လုပ်ပြမဲ့ရအောင်လုပ်ပြတော့မှာပဲကျွေးပြေတော့မယ် မဲမရအောင်လို့သူလို့ရှိရင်မဲမရသေးလို့ရှိရင်ဒီကျွေးရခင်ဗျားတို့ကုသိုလ်ကံတွေကြောင့်နားရသူတွေရောက်ဝင်မဲ့နောက်ဆုံးပြန်ပြီးအပဲကြောင်းမကြပဲဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာကျွေးရှိရနေအေးနေတာမကောင်းဘူးသဘောပါကြကျွေးရှိရနေအေးနေတာအပဲသွားကိုကျွေးတယ်ဘာလို့များလဲဒါခင်ဗျားတို့ကတရားလည်းအမထုတ်ဘူးတရားလည်းမနာတော့ဘူး ပြောင်းလဲမလို့ဘူးကျင်းလဲမကျင်းဘူးဆိုလို့ရှိရင်ကျွေးရှိရနေအေးနေတာကျွေးရှိပြီးအေးနေတတ်တဲ့ပုဂ္ဂိုလ်ဟာကျွေးရှိတဲ့ပုဂ္ဂိုလ်ကဘယ်တော့မှအေးနေလို့မတော်ဘူးပြန်ဆက်ဖို့ဝိစေယမှာကြီးပဲထုံးစားကုန်လားအဲ့ဒါကျွေးရှိရနေအေးနေတာဒီပုဂ္ဂိုလ်ကပုထုဇဉ်အယူတော်ကောင်းဖြစ်ရပါနဲ့သမီးနဲ့အေးချမ်းသာနေတာဘယ်နဲ့ဆိုကြအယူတော်ကောင်းဖြစ်ရမှာကျွေးရှိမရှိစဉ်းစားစားက
When I jump, Camaro, he don't need Jagrum, did you really? Kandana Sama Bima? Bana Sama? Kandana Sama Bima, Ramatin Javula. Sun and Java, and I send that Jiba. They will be on Sayama. The least I'm here beyond be Sayama, Sun and Java. Such an as they go for Nima. If you know Java, Yellow, Malavia. အဲ့ဒီအကျိုးမကြောက်ပါနဲ့ဟောဒီအကြောင်းတွေသတ်ဖို့ကျွတ်တို့ပြုစိတ်ပါရှင်းမလားအကျိုးမကြောက်ပါနဲ့ဘာသိုက်ရမလို့အကြောင်းသိုက်ရမယ်ဆိုလို့ရှိရင်ဖြင့်ဒါဖြင့်တရားဓမ္မအကြောင်းသိုက်ကြစို့သတ်ပုံလေးဘုန်းကြီးရှင်းပြနော်သတ်ပုံရှင်းပြတော့လွယ်ပါတယ်သတ်ပုံရှင်းပြတော့မှန်သူကဝင်တာပေါ်တယ်တရားဓမ္မတွေခန္ဓာကိုယ်တို့မှာတဏှာမနာအောင်လုပ်လိုက်ပြီလားတဏှာမနာအောင်ဖြစ်ဖြစ်
ဖြစ်ပြရှုပါလို့ဘုရားသခင်ကိုရမေကြီးကဟောလို့ဘုန်းကြီးကဟောအကျင့်ဖြစ်ပါတယ်ဒါကြောင့်ဒကာရမတွေဝေဒနာပေါ်ဝေဒနာပေါ်တဲ့အခါမှာဘေခကာလမှာဖြစ်ပြီးပြတဲ့အနိစ္စကိုမမြင်မဲနဲ့မမြင်မရှိကြပါစေနဲ့ခမရတို့ရှုပြအောင်ရှုကြပါဆိုတဲ့ဥစ္စာ ဒီကြောင်းသုံးခုကြောက်เสียကောင်းလို့ဒီကြောင်းသုံးခုကိုလည်းခင်ဗျားတို့လက်ခံနိုင်မှာမဟုတ်လို့ဒီတရားဟောပါတယ်ဒီကြောင်းသုံးခုကလည်းအကြောင်းကောင်းလားအကြောင်းဆိုးလားကြောင်းသုံးခုပါခင်ဗျားတို့ကိုယ်တိုင်ခံရမှာဖြစ်ပြီးဒီကလာနေတော့ရခြင်းယူခြင်းတရားတခုပါပါရဲ့လားမှန်ပါဘူးအဲ့ဒီကဲဆိုမပါရာသိနေတော့ဒါရင်ကဲမဲ့ယူမဲ့လူဟာဝိပဿနာမဲပညာကဲမဲ့ယူမဲ့လူဟာ ဝိပဿနာမဲ့ရင့်သွားတော့လောကုတ္တရာမဲ့ဖြစ်မယ်တရားဓမ္မတို့ဝိပဿနာမဲ့ရင့်သွားတော့လောကုတ္တရာမဲ့ဖြစ်သွားတဲ့အခါကျတော့ဟောဒီအပယ်သွားမဲ့တဏှာကရှုပ်ပါဘူးအပယ်ရောက်စေတဲ့ကံရှုပ်ပါဘူးချုပ်တော့ဟောဒီအပယ်ကောင်ကြီးပေါ်စီရသေသည့်ရှားမဲ့နဲ့ရှိသေးရဲ့ရှိပါဘူးဒါဖြင့်တရားဓမ္မတို့ဘာပဲအားကိုရမလို့ဆိုတော့ဟောဒီတစ်ကို နဲ့ရှုတာအာကိုရလိမ့်မယ်ဥက္ကမောင်ေပါအာကိုမယ်တစ်ကိုနဲ့ရှုတာအာကိုရမယ်ဆိုတာမကိုတို့ရှင်းတော့ဘလားကောင်းပါဘုရားလက်သိနေတယ်ပင်နဲ့ဆက်မနော်လက်ရင်ပဲနဲ့လို့လက်ရင်တရားဝေဒနာတဏှာဥပါဒါမလက်လို့ရှင်ဝေဒနာပညာရှင်းမလားမလက်ရင်ဝေဒနာပညာဝေဒနာဥပါဒနာသဘောကြလား เวรณานะกับอุปาทานะไล่ได้มั้ยสรุปว่าจะได้เพียงบังนี้โดยการะมะนี่อ๋อลิดเตสรุปว่าบาบาไล่ไม่รู้เมเรขาจะมาอวิชชาลิดตัวดาบาบาไล่อวิชชาลิดตัวดีในเพียงเนี่ยเวรณาพอดาลิดตัวดีในเพียงเนี่ยเตนาอุปาทานกะสาริสรัมมรณะมะลาบาเนี่ยสรุปก็ไม่ลิดต่อบาวุฤดีเนี่ยเวรณาลาไร้ลาไร้มั้ย တပည့်တော်ဒီကားလို့ဆိုလို့ချင်းအနိစ္စမြင်အောင်ကြည့်ပါတော့မယ်ဖြစ်ပြီးပြတဲ့အနိစ္စလေတပည့်တော်မြင်အောင်ကြည့်ပါတော့မယ်ဆိုတော့လေတရားဓမ္မဝေဒနာပစ္စယာပညာမဖြစ်ဘူးလားဖြစ်ပါဘူးဝေဒနာပစ္စယာဖြစ်ပါဘူးဝေဒနာပစ္စယာပညာဖြစ်သွားတော့တဏှာဥပါဒံကံပါဖြစ်သွားတော့ဇတိဒရာမရဏတွေကိုဩော်ဒါဖြင့်တို့အာကိုရရှိပါသေးလားဥက္ကမောင်ပေါ်ပြီဇတိတို့ပေါ်ကြ ဒီဘက်ကတရားရီအားလုံးသဘောကျရဲ့ခင်ဗျားတို့ဒါမလုပ်ဖဲနဲ့အေးချမ်းချမ်းနိုင်နေမယ်ဆိုခင်ဗျားတို့ကအေးချမ်းပါရဲ့ဒီအစင်တန်းနာကတော့တမ်းပါပဲတမ်းပါဘောပါခင်ဗျားတို့ကအေးချမ်းချမ်းလင်ညံခံနေတာကိုခင်ဗျားတို့ကအေးချမ်းချမ်းအဲစိတ်ထဲမှာကွာအလကွင်လေးယူပြီးဒီလိုနေလိုက်ရတာပဲဒီလေးလေးညံနေခံပြီးဒီကလာအမျက်စိမ့်လေးတွေကြည့်ပြီးဒီကလာသားရနေတယ်ခင်ဗျားတို့အေးနေလေသူပဲဆက်လေ ဘောကြခင်ဗျားတို့အေးနေတာဒီပြိဿမှုပါပါတော့ဆက်တာပဲဆိုတော့ခင်ဗျားတို့အေးနေဒီမနေစီခြင်းတော့ခေါ်တယ်တရားမဟုတ်ပါဘူးအေးနေတဲ့အပြစ်ကကြီးလွန်းလို့ဘယ်လိုပါလိုက်အေးနေတဲ့အပြစ်ကကြီးလွန်းလို့ခေါ်ရပါတယ်ဆိုတော့အေးနေတယ်ဆိုတာတဏှာကြိုက်ပြောတယ်အေးနေဆိုတာဘာပါလိုက်တဏှာကြိုက်ပြောတော့တဏှာဥပါဒံကံကနေပါမှာ မနေ့တော့ဇာတိဇရာမရဏဆိုတဲ့အပေကောင်းကြီးတွေကကောချွတ်ဖြစ်ရမှာလားမဖြစ်ရဘူးဖြစ်ရမှာဒါပြန်ဒကာဓမ္မတွေအေးနေချိန်လားအပူတပြင်းနေချိန်လားအပူတပြင်းနေချိန်ဆိုရင်ဒီဘက်ကိုသွင်းမြောက်သွင်းပါဝေဒနာပေါ်တိုင်းပေါ်တိုင်းပါလို့ကမသွင်းရမဖြစ်ဖြစ်ရှုရမယ်ဆိုတာသဘောပါအဲ့ဒါစဉ်းစားကြည့်ပါတဲ့ဒီဝေဒနာကဖြစ်ပြီးပြတ်တော့ဝေဒနာမချုပ်ဘူးလားဒါပြန်ဝေဒနာနေရောတာ ဟောတဏှာနေရောဆိုတော့တဏှာချုပ်အောင်လုပ်နိုင်တယ်ဟောဒီမက်ပေါ်လာပါရှင်းမလားကဲဒီကပါပါလေဒီဘက်ကဟောတဏှာနေရောဆိုတဲ့ကိုကတရားဓမ္မတို့တဏှာလာပြီးချုပ်တာလားလာကိုမလာရတာလားလာကိုမလာရတယ်အလုတ်ကိုခင်ဗျားတို့လုတ်ဖြစ်အောင်လုတ်ပါသဘောပါကြလာကိုမလာရတဲ့အလုတ်ကိုလုတ်ဖြစ်အောင်လုတ်ပါဆိုတော့မတိုက်တွန်းနိုင်ဘူးလားဒါပြန်ဒုက္ခဝေဒနာလာလဲ ဝေဒနာနိရောဓတဏှာနိရောဓဖြစ်အောင်လုပ်ဝေဒနာနိရောဓလို့ဆရာဘုန်းကြီးကဘယ်နဲ့ကြောင်ဟောရပါလိမ့်မလဲလို့ဒကာဓမ္မတွေကမေးထုတ်တဲ့အခါကျတော့ဒီဝေဒနာခန္ဓာမချုပ်ဖဲနဲ့ဒီမက်ခန္ဓာပေါ်နိုင်မှမလားမဟုတ်ဘူး
ဒါကြောင့်ဝေဒနာနိယောတာရှင်းမလားဒီဝေဒနာချုပ်တာပြတ်တာကိုဒီကမမြင်ဘူးလားမြင်တာကမှတ်မနေဘူးလားမြင်တာကဥပါဒနာနဲ့ဖြစ်တာဖြစ်တာကအေကံဖြစ်သွားတယ်ဝေဒနာနိယောတာသနာနိယောဆိုတော့ဒီနေရာမှာတဏှာတွေးတာလားဒကာရမတို့မဲ့ပေါ်တာဩော်ဒါဖြင့် တို့ဒီကားလို့ရှင်ဒီတနာချုပ်ပါတယ်ဆိုတော့ဒီကချုပ်ဒီကချုပ်တွေကဒီဇာတိဆိုတာမရဏတွေဒီကာရမတွေဘယ်လိုစဉ်းစားလဲကိုယ်ပိုင်ပြည့်စုံနိုင်သေးရလားဒါဖြင့်ခင်ဗျားတို့ကမအာမလလို့မရှိပါဘူးတပည့်တို့မအာမလလို့မရှိပါဘူးလို့ဒီကသစ်တို့ကရှင်းရှင်းလင်းလင်းဘုရားရွှေတွေကလည်းလဲကြံလဲမလဲပဲဘုရားမအာမလတာဘာတော့လို့ဘုန်းကြီးကမေးကြတော့မအာမလတာဗျာဟောဒီ ဟောဒီခန္ဓာကြီးအတွက်ရှားနေရတယ်မဆိုပဲဘူးလားစားဖို့တောက်ဖို့ပါတယ်ဒါပြန်ဘုရုအတွက်တုံးဆိုဒီခန္ဓာအတွက်ဒါခင်ဗျားတို့ခန္ဓာဝေနဲ့ခန္ဓာမဟုတ်လားဒီခန္ဓာကြီးအတွက်ရှားနေရတယ်ဆိုဒီခန္ဓာအတွက်ရှားနေရတယ်ရှားတာတနာဟုတ်ဘူးလားမရမရရအောင်ရှားမယ်ဆိုတော့ဥပါဒါမရရအောင်အားထုတ်မယ်ဆိုတော့ဆိုတော့ခင်ဗျားတို့မအားတာပြိဿသမုပ္ပါဒ်ဆက်တာ ပေါ်ကြပါဘုရားခင်ဗျားတို့မအားတာပြိဿသမုပ္ပါဒ်ဒါဖြင့်ဒီဆက်သည်ဘုက္ကမောင်တို့မောင်ကိုတို့ဩမအားတဲ့အပြစ်အတော်ကြီးပါဘုရားဒကာဓမ္မတွေဘယ်နဲ့ဆိုကြလဲခင်ဗျားတို့ကလူလူချင်းပြောတော့ဩဟုတ်ပြီလိမ့်မယ်မအားချဘူးလောက်ကများတကူခင်ဗျားတို့ကျင်းတော့ပြန်မြောက်ပါလိမ့်မယ်သဘောကျလားမောင်ကိုမင်းတို့ချင်းကြတော့ မြောက်တယ်ခင်ဗျာယင်းဒီနေကိစ္စတွေကလည်းဟိုရှုပ်ဘုံမလည်းလောက်တာဒီမလည်းလောက်တာဆိုတော့မအားဘူးဆိုတော့ကျွတ်ရုံကြည်ပါတယ်ဟုတ်တယ်ဟုတ်တယ်မအားလောက်ဘူးအစရှိနေခင်ဗျားတို့ကျင်းတော့အပေသွားတာကိုကြောက်တွန်းနေတာရိမ့်မိကြဗလားအပေသွားဖို့ရာကိုကြောက်တွန်းနေတဲ့ပုဂ္ဂိုလ်ဟာဒီထဲမှာတပုံကြီးပဲဆိုတာဥက္ကမောင်သဘောပါကြဒါဖြင့်ဒကာရမတို့ မအားတဲ့ပုဂ္ဂိုလ်ပြောတာကြားရင်ကြားရင်ဘုန်းကြီးတို့တရားဝဲအခုဘုန်းကြီးဒကာဓမ္မတွေကပြောအော်မအားတဲ့အပြစ်ဟာအကြီးဆုံးပါလားဘယ်လိုဆိုကြမအားတဲ့အပြစ်ဟာကြီးလေဒါကဘာခင်ဗျားတို့ခန္ဓာကြီးဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာသူကြီးဖြစ်တာမဟုတ်ဘူးကခန္ဓာ၅ပါးနဲ့တွဲကြပါသေးဒီခန္ဓာကြီးတော့မအားရမှာလားဒီခန္ဓာကြီးကိုဒီခန္ဓာကြီးကိုစားဖို့ရရှာတယ် ရှာတာဘာနဲ့ရှာကြလဲသနာနဲ့ရှာတော့ရှာရင်မရရင်ကျင်နိုင်ကြရမရရအောင်ရှာမယ်ဆိုတော့ဘာဖြစ်သွားလဲဟိုမရရအောင်ဆိုတော့ကိုရောစီရောအထုတ်မရမယ်ဆိုတော့ဟောခင်ဗျားတို့မအားတာကဒါပဲရိမ့်မိဗလားအဲ့တော့ဒကာဓမ္မတို့မအားအပေသွားပဲရိမ့်မိဗလားမအားအပေသွားပဲတိတိပါပြောစရာရှိသေးတယ်အဲ့ဒါအိမ်ကြတာခင်ဗျားတို့ 3 ကျင်3 ကျင်လဲ3 ကျင်ငါမားတို့ပဲသွားလိုက်ဦးမယ်3 ကျင်လဲ3ပါတဲ့ဒီဘယ်ကတော့ကြိုက်နေတာပဲဒီဘယ်ကမောင်ကိုမားသလားတန်းနေတာတန်းပါဘူးဒီဘယ်ကတန်းနေတယ်နော်အဲ့ဒါကြောင့်တပည့်တော်အခုတော့မလုံနိုင်သေးဘူးဗျာဖြေးဖြေးတော့လုံးဝမှာပဲအခုတော့ပဲသွားပေးရစီဟုတ်ဒီနေ့ပဲမရဘူးလားတန်းပါဘူးအဲ့ဒါကြောင့်ခင်ဗျားတို့စင်ကြယ်လဲတပည့်ဟာကိုယ့်ကိုယ်ကိုမကောင်းသဖြင့် ပေကြောင်းကြံတာနဲ့အတူတူပဲတပည့်ကြလားခင်ဗျားတို့လည်းစင်ကြယ်ဒီပဲလို့ဆုံးကြရင်ချမလားကိုယ့်ကိုယ်ကိုမကောင်းသဖြင့်သေးကြောင်းကြံတာဆိုတော့အပေသွားကြောင်းကြံရှင်းမလားရှင်းပါဒါရင်ချာကြရမှုဖြစ်စဉ်ကလည်းကြိုက်နေလို့ရှောင်ဟောလို့လည်းဒီကသေးရပါရပါဘယ်နည်းနဲ့ဘယ်ဘုရားလာဟောလဲဒီတိုင်းဟောရမှာမဟုတ်ကိုတပည့်ပို့ဟောကြရှိသေးရှိပါဘူးဒီကနေ့ဒီအခုလိုကံတွေကဒီ မအားတာဟူသေးရလဲသေချာစဉ်းစားတော့တဏှာကြောင့်မအားဥပါဒံကြောင့်အာထုတ်နေရလို့ဒါတဏှာဥပါဒံကံကြောင့်မအားရေးမိဗလားအဲ့တော့ဒကာဓမ္မတွေကကလေးကြောင့်မအားဘူးဆိုလို့ကလေးခင်တဲ့တဏှာလာတယ်ကလေးဆွဲလာတဲ့ဥပါဒံကလေးချီပွေးနေရတဲ့ကာယကံဝစီကံချီပွေးနေတာကာယကံချော့မော်နေရတာကအတန်ထွက်ပြီးချော့မော်နေရတာဝစီကရေးမိဗလား ကောင်းမိတာတွေဒီကားလို့ရှင်ကာယကံဝစီကံတွေဒီကားလို့ရှင်မောင်ကိုအဟောတိကံဖြစ်ပါမလားဖြစ်ပါဘာဖြစ်လို့မဖြစ်ကြုံဒီနှစ်ခုကသိမ့်ထားမယ်ရှင်းမလားဒီနှစ်ခုကသိမ့်ထားတာခင်ဗျားတို့
အပေတခါရောက်လိုက်တခုလှုပ်ပေးလိုက်ကုံမြန်လှုပ်ပေးကုံမြန်လှုပ်ပေးဆိုတော့ဥက္ကမမေလှုပ်လို့ပဲကုံနိုင်ကြရှိရရှိပါလားဒါဖြင့်ငရေကတက်เสียမြင်သေးရရှိပါလားအဲ့ဒါကြောင့်ဒကာဓမ္မတို့ယူဝိခန္ဓာအတွက်ဟာခမည်းတော်အမတန်မှဒနာဥပါဒံကံနေလာသောကြောင့်ဒီခန္ဓာဟာဒဂရမလို့ခန္ဓာရဲ့ခန္ဓာဝေဒနာခန္ဓာပေါ်တိုင်းပေါ်တိုင်းဖြစ်ပြအလုပ်ကိုမကြားသွင်းပါဆိုတဲ့ဥစ္စာခမည်းတော်အမတန်အရေးကြီးလို့ပြောနေတဲ့တရားဓုတိယမြတ်သေချာမှတ်ပါမှတ်မိကြဒါပါကြည့်လေဒီကြတာဝေဒနာပြည့်စရာဒနာပြည့်စရာဥပါဒနာပြည့်စရာကမ္မဝါပြည့်စရာသတိဇရာမရဏသွားလိုက်ကြပါစေ။ gain အဲ့ဒါကသူခင်ဗျားတို့မအားတဲ့အခါဖြစ်တယ်။ကဲဆရာဘုန်းကြီးစကားကိုနားထောင်ဘုရားစကားကိုနားထောင်ရမယ်ဆိုတော့ဒုက္ခမဝေဒနာဝိရိယမနဒုက္ခဝေဒနာဝိရိယမိတိပဇာနာတိပြောင်းလို့မယ်ဆိုတာမဆိုဘူးလားပဲ။ဆိုတော့ဒီဝေဒနာလေးကခန္ဓာကိုယ်ရဲ့ပေါ်တယ်ရှိမရှိဒီကနေ့နောက်ကမဲ့နဲ့ကြည့်ပါလား။မကြည့်နိုင်ဘူးလား။ကြည့်လိုက်တဲ့အခါကျတော့ရှိသေးလားမရှိတော့ဘူး။မရှိတာအိဆာသိတာမဲ့ကသွားဖြစ်တယ်မရှိတာကသိတာကမက်ကသွားဖြစ်တော့ကိုမရှိတာကဘာလို့မရှိတာတုံးဆိုဝေဒနာချုပ်တာရှင်းမလားဒါရင်ဝေဒနာနိရောဓာဟောတဏှာနိရောဓတိမက်ကောတဏှာနိရောဓတိတဏှာနိရောဓဟူတိကမက်ကောမက်ပေါ်တာပဲကွာရှင်းမလားဒါဖြင့်တဏှာဝေဒနာနိရောဓဆိုတာဝေဒနာချုပ်တဏှာနိရောဓဆိုတာမက်ပေါ်တာဆိုတာသိကြပါလားစာထဲမှာသွားကြည့်ရင်ခင်ဗျားတို့အော်ဒီတဏှာချုပ်သွားတယ်လို့ခင်ဗျားတို့ကအောက်မေ့လိမ့်မယ်မဟုတ်ပါဘူးဒီတဏှာချုပ်တာမဟုတ်ဒီတဏှာမလာဘူးသူပေါ်မဲ့နေရာမက်ပေါ်တာကိုဆိုပါတယ်ရှင်းမလားသူပေါ်မဲ့နေတဏှာပေါ်မဲ့နေရာကိုမက်ပေါ်တာကိုဆိုတယ်ဆိုတာဘောင်ကိုဒီအပွက်ချပြန်မှသိနမင်သိပါစာသာရွံ့နေတဲ့ပုဂ္ဂိုလ်စာသာသိနေတဲ့ပုဂ္ဂိုလ်ပြန်ဝေနာချုပ်မှာတဏှာချုပ်မှာပါကွာဆိုတော့ဒီတဏှာချုပ်မှာပါပဲပြောတယ်။စင်စစ်တဏှာကိုလာကိုမလာဘူး။လာသေးရဲ့။ဒါဖြင့်မလာပဲနဲ့ပျောက်ပြစ်တာကိုဆိုတာပါ။သဘောပါကြ။ဘယ်လိုပါကြပါလဲ။လာပဲ။ရှင်းပြီနော်။ရှင်းတော့ဘုရားသခင်ကိုရမေကြီးကတရားရေတဲ့မင်းတွေကဝေဒနာချုပ်မှာပပင်းစချုပ်မှာကွာဆိုတော့တဏှာဆိုတာတရားဓမ္မလို့ပပင်းစတဏ္ဏမာနဒိဋ္ဌိလို့မဆိုဘူးလေ။ဘာပြန်စားတရားတဏ္ဏမာနဒိဋ္ဌိမို့လား။ဟောဒီတဏ္ဏချုပ်ကြတဲ့ကတဏ္ဏနဲ့တွဲပြီးမာနရော။ဒိဋ္ဌိရော။ဒီဘာပြန်စားချုပ်ရှင်မင်းဝေဒနာချုပ်กว่าမဟုတ်ဘူးလား။ဘာပြန်စားချုပ်ရှင်ဝေဒနာချုပ်กว่าလို့ဟောလိုက်တဲ့ဆိုဟောဒီတဏ္ဏနဲ့ဒိဋ္ဌိနဲ့ဆိုတာတရားဓမ္မလို့ခွဲလို့မရဘူး။သဘောကျဒိဋ္ဌိနဲ့တဏှာဆိုတာဒိဋ္ဌိတဲ့သံယုတ်တံကိုလောဘသာတံဒိဋ္ဌိတဲ့သံယုတ်တံနဲ့သိညွရတဲ့ပုဂ္ဂိုလ်များလူတိုင်းသိလောဘနဲ့ဒိဋ္ဌိနဲ့ဘယ်နဲ့နေတော့ဒါဖြင့်တဏှာနဲ့ဒိဋ္ဌိနဲ့မတွဲဘူးလားတဏှာနဲ့မာနနဲ့ကိုဒါဖြင့်ဒီတန်းတဏှာမာနဒိဋ္ဌိသုံးခုစုံနေပြီဘူးလားအဲဝိပယုဖြစ်လို့ရှိရင်မာနပလာမှာပဲအဲ့တော့ဒါချုပ်ရှင်လို့ရှိရင်ဒီဟာသွန်းမရမယ်တရားဓမ္မဝေဒနာရှိတဲ့မက်ကိုသွန်းမရမယ်ဆိုတော့မသေးကြဘူးလားဒါဖြင့်သွင်းတတ်ကြလားအဲ့တော့အိမ်ကြလာတဲ့အခါဘုန်းကြီးကလုံနည်းလေးနည်းနည်းပြောလိုက်ပါအိမ်ကြလာတဲ့အခါကျတော့ခင်ဗျားတို့တကလေးကိုရှူးယူတာကိုလည်းသိဆိုင်တာကိုလည်းသိသိရတယ်9မိနစ်10မိနစ်15မိနစ်လောက်သိပြီးပြီဆိုလို့ရှိရင်နောက်ကျတော့ခန္ဓာကိုယ်ရဲ့ကယာရနာရာကောင်းတာတွေပေါ်လာတယ်ပေါ်လာရင်ရှူးရဆိုင်တာကိုဖြုတ်ပြန်ဖြုတ်ပြီးညာလေးတွေကိုဩဒါလေးတွေကဖြစ်ပျက်ကလေးတွေပါလားဖြစ်ပျက်ကလေးတွေပါလားဖြစ်ပြီးပြည့်နေတာပါလားဖြစ်ပြီးပြည့်နေတာပါလားသိတာပေးတယ်တော်ကြပါမရှူရှိုက်ပြီးမမရှူမမရှိုက်ပြီးသင်္ကန်းနဲ့မနဲ့နဲ့ဆက်ရအောင်စိတ်ပဲမှပြေးအောင်တော့နေလိုက်တာပေါ့ဗျာသမထအရင်နဲ့မူတယ်လိုက်တာပေါ့သဘောပါမူတယ်ပြီးပါလို့ကဝေဒနာပေါ်ရလိုက်သဘောပါကြမရလိုက်ဝေဒနာပေါ်ရအောင်ဟောဒီမနဲ့လိုက်ပါဝေဒနာကတော့ဖြင့်ဒုက္ခဝေဒနာဆိုတဲ့ဒီကိုယ်လုံးမှသူပေါ်ရင်ပေါ်မယ်ဒုက္ခဝေဒနာရောသောဏသာဝေဒနာဝန်းနဲ့ပေါ်မယ်သောဏသာဝေဒနာဝန်းနဲ့ပေါ်မယ်မဒီမျိုးလုံးနဲ့ပါဝေနာပေါ်မယ်နားထဲမှာနှာခေါင်းထဲမှာလျှာမှာအဲဝန်းနဲ့ကြတော့အဲသောမနသာဓမ္မနသာဥပေက္ခလက်ကျင်တယ်လက်ကျင်တာသူပေါ်ကျင်တာပေါ်လိမ့်မယ်အာယုန်နဲ့တိုက်ဆိုင်ရပေါ်မှာပဲသဘောကျအဲ့ဒီပေါ်ရကိုဘာနဲ့လဲရမဲ့နဲ့လဲရ
ဝိပဿနာမဲ့ငါးခုနဲ့လဲရမှာ။တမာရီဒီတမာသင်္ကပ္ပတမာဝဝါမတမာသတိတမာသမารီဆိုတဲ့သူတို့ကလည်းခွဲမရဘူးခင်ဗျာ။ရှုလဲဆိုငါးခုနဲ့ရှုလာကြည့်။တပည့်ကြ။ဒါဖြင့်မဲ့ရပါလို့အဲ့လိုဆူတောင်းရမှာလား။လိုက်ရှုလို့မဖြစ်တာလား။လိုက်ရှုလို့မဖြစ်တာဆိုတဲ့ဖြင့်ခင်ဗျားတို့က မဲကိုတခါတောင်းယူလို့ရတယ်ဘုံမျိုးမှတ်ပြီးတခါလာနေတာကအတော်ရုပ်ဆိုးနေတယ်ရှင်းပါလားတောင်းယူလို့ရတယ်ပစ္စည်းကမျိုးတဲ့နိုင်ရသူတိမျိုးကြတော့လူလဲလူတောင်းလဲတောင်းဆိုလို့ရှိရင်တခါတည်းရပါတယ်နော်မက်ကတော့တောင်းယူလို့တော့မရဘူးဒီကတော့ရှုမှမဖြစ်ဘူးရှင်းကြလားမက်ကတော့ပါရှုမှပဲဖြစ်မယ်ဆိုတာတရားတော်ဘုရားတော်သဘောကျမရှုဘဲနဲ့နေလို့ရှိရင်ခင်ဗျားသင်္သာကြီးမရှုတော့ เวทนาตัณหาอุปาทานกันดาไปก่อนตัวจักแล้วเค้าเนี่ยดูเนี่ยเปล่าแล้วล่ะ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 ล่